这边旅游，免这边旅游票多少钱？你还免这边旅游？啊？我来这边免这边票，非常来搞我毛耶！耶，没挂，没多少钱上哪位？哈，你当面把人毛耶？你还困了半路？多少钱？没这边要买毛，来个当面不灵的，这边把当面都没下五挂。没灵的我来，来来来，说个包没路票嘞。啊，过来毛面，我来说这边路面贴不来钱米，贴不了交叉不来钱米。耶，哈，别挂，没一千的嘛。毛面路来下就当面来的谁，他恐怕不修了，哈，不修了。好吧，毛爷。到了。妈咪，哪来的说带着谁来过？妈，啊，妈，你到哪里？下来。下雨。那我去了。你们来了，没接气哦。别别别，马来人。嗯。没呀。家里办，家里不收了。对哦。别别，麻烦，来，你这这这这，马来马来人，你看提前买了。没包，毛毛裤子没包。不是吧？没包，但是毛那个在屋里头，毛是。我。ဒီကလေးနာမည်ကကျမကမဟေတီတဲ့ရိုက်တာကဦးဟိန်စုမင်းသမီးကမိုးဟေကိုခိုင်နှင်းဝေလည်းပါတယ်ကရိုက်တာကတော့အကိုတို့ကဟိုတထေးတွေပါပဲတထေးတွေမှမှအကိုကအိမ်ဘောကနေဆင်းသွားပြီးတော့အတိတ်မေ့သွားတာပေါ့နော်အဲ့လိုပုံစံမျိုးလေးပါအိမ်မဖတ်စကားဖတ်စကားကလာလာတာလေးလားဟုတ်ပြီကဝေးလားကျန်နေကျန်နေအဲညီသားကျန်နေလေSalih, baik, pol juga asyik. Di. Di, apa yang tak? Ini dah lalu, kena aku buang mana. Kena aku mahu tadi. Eh, pipi hari. Dah lalu, ini yang semua kena aku buang. Ya, ini lah. Baik, pol juga asyik.ဖောင်ဒေးရှင်းကတော့ဟိုအရန်ကိုအောင်မြင်တယ်လို့လည်းပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့ဟိုဒီကျွန်တော်မိဘပြည်သူတွေပေါ့နော်။လောဘကံပတ်တွေအရာအလုံးပေါ့နော်။ယုံကြည်မှုတစ်ခုကိုတကယ်ကိုထိုက်တန်တန်ရထားပါတယ်။အခုဘီဂရက်ဖောင်ဒေးရှင်းပွဲကဒါတက်တည်လို့လည်းပြောလို့ရပါတယ်။အခုဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့တရုတ်မြန်မာချစ်ကြည်အဖွဲ့ပေါ့နော်။ဒီအဖွဲ့ကနေပြီးတော့အခုဒီဒီနေ့ည6နာရီကိုရပဲကျွန်တော်တို့အဖွဲ့ကိုဒေါ်လာ1000ပေါ့နော်။သိန်း100လောက်ပေါ့လူထန်းနဲ့ပေါ့ဆိုတော့ဒီအဖွဲ့အစည်းတစ်ခုကိုဒီလိုသိန်းယာနဲ့ချီပြီးတော့လူထန်းဖို့ဆိုတဲ့ကိစ္စတောင်းတောင်းယုံကြည်မှုမရှိဘူးဆိုလို့ရှင်မဖြစ်နိုင်ဘူးပေါ့နော်လူထန်းနဲ့ဆိုတဲ့နေရာမှာငါသိန်းစေဝင်သိန်းလူဖို့ဆိုတော့မှသိန်းမလွယ်ကူပါဘူးအဲ့တော့ကျွန်တော်တို့ဖောင်ဒေးရှင်းကယုံကြည်မှုလေးကိုလည်းတည်ဆောက်ထားနိုင်ပြီကျွန်တော်တို့တွေကလည်းဟိုတကယ်ကိုပေါ့နော်စီစနစ်တကျနဲ့အသေးချာလေးဟိုဆက်ပြီးတော့ရှောင်လှမ်းနေတယ်အဲ့တော့ကြောင့်မလို့ဖောင်ဒေးရှင်းပေါ်မှာကျွန်တော်နေနဲ့အားရကျင်နေမှုအများကြီးရှိပါတယ်။မောင်စိတ်နောက်ရှက်ဖြစ်ပါဆိုလို့ဘာလို့လဲ။ဒီပါတော့မလို့လေ။ရှင်းရှင်း။ဒါကနေပါ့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 ။ဒါက
放这里差不多。
အေးကြမှာပဲပျော်ရွှင်မှာပဲကျွန်တော်မိသားစုပေါ်လေးကတော့ဟိုကျွန်တော်ကိုင်းရှိတဲ့ရှင်နေဆိုရှုတင်မှာရှိတယ်ကိုင်းမရှိဆိုမိသားစုနဲ့တူတူရှိတယ်အိမ်မှာတမိနဲ့စော့တယ်ကစားတယ်နှစ်ပန်းနေလုံးတယ်ပြီးရင်အပြင်မှာမုတ်သားစားကြတယ်တကယ်ကိုဟိုပျော်ရွှင်စွာနဲ့ချစ်ခင်စွာနဲ့ပျော်စရာကောင်းတဲ့မိသားစုပေါ်လေးတခုပါပဲအခုဖောင်ဒေးရှင်းဘက်မှာဆိုလဲဒီလိုပရဟိတပွဲလေးတခုမှာတမိလေးပ
အရာအလုံးအတွက်တူပြီးသွားတာပဲပေါ့ဒါပေမဲ့ဒီပွဲလေးကတော့ကျွန်တော်ဘာမှအမှတ်တရဖြစ်ပါတယ်ဟိုပွဲမှာမှပရာဟိတပွဲဖြစ်တဲ့ကြောင့်ပို့ပြီးတော့အမှတ်တရဖြစ်ပါတယ်ကျွန်တော်ချစ်ခင်ပြီးတော့အားပေးကြတဲ့ပြည်သူများအားလုံးကျွန်တော်ရှင်နေရနေတော့လှမ်းလိုက်လေလေကိုကျွန်တော်ကျေးဇူးအရင်တင်ပါတယ်အခုလိုမျိုးအချိန်ထိကျွန်တော်ရက်တည်နိုင်တယ်ဆိုတော့လည်းပြည်သက်ကြောင်ပါပဲအားကြောင့်မို့ကျွန်တော်ဘက်ကစူးစမ်းနိုင်တယ်များအတိုင်းတာမှာဘာကားလေးပဲရိုက်ရိုက်အစွမ်းကုန်ပေါ့ကျွန်တော်မှအစွမ်းရှိသလောက်အမြဲတမ်းစူးစမ်းနေပါတယ်ကျွန်တော်ပြောချင်ပါတယ်တက်ကြီးဖြစ်သွားပြီလို့ပြောရလဲတက်ကြီးဖြစ်သွားပြီလို့ဒီတက်ကိုတော့ဟုတ်တယ်ကိုဒီတက်ကြီးဖြစ်သွားပြီအဲ့ဒါတော့ဒီတော့ဆီတော့အရှက်ဟဲ့မြန်းမို့လားလူခဏလို့ပြောနေတာဟဲ့တမီးမြန်းမို့လားโอ้มันแน่กูจี้อยู่ว่ะเว้ยตะมี้อึกโหญุ๋ยเซ็งโดเลยเว้ยนี่อ่ะพ่อเปียตะมี้อ่ะไอ้หนองจะซวบีแม่แหละอึกเลี้ยงเซ็งนะเว้ยไม่เป็ดหรอกนี่ไอ้หนองเนี้ยกวยว่ะลูกไอ้เจ้าเหรอเปียนี่เปลี่ยวจนแล้วนี่แม่ถ้านี่แม่อึกจะยังไงอยู่เว้ยไอ้หนองตะมี้อ่ะดูเว้ยผิดแล้วป่ะဒီဇက်လန်လေးကအိမ်အောင်ရေးဇက်လန်လေးပေါ့နော်မခန်နင်းဝင်လဲပါတယ်ပေါ့ဒီမှာတော့ဒီကွာနက်စမလေးလောက်ရတာပေါ့ဟုတ်အာနေမာနေတာပေါ့နော်ဒီကွာစပင်းရှေ့ကိုလည်းမျက်နှူးတယ်ကိုရဲ့ယောက်ျားနေတက်ဖို့အတွက်ရန်နေကနေရန်ကုန်တက်ဖို့အတွက်ကိုအမဒီစပင်းလေးဖြတ်ရောင်းပေးရတယ်ဇက်ဝင်ခံပေါ့အဲ့အတွက်ကိုအမစပင်းအရှိကြီးလိုချင်တယ်လို့ဒရိုက်တာကပြောလို့အမစပင်းရှေ့ကြီးတက်ပေးအောင်ဟုတ်တယ်မှာဆရာဟောတမင်းကျွတ်ပါဆရာတမင်းဝင်နေတက်ပြီဆက်တော့ရဲ့ဒေတာထောင်ပေါ်ချက်ဆက်ပါဘာနေနေလဲဆက်လာတယ်ပါခင်ဗျာဝေးရာမာတောင်းတော့ချင်တာပါခင်ဗျာဟိုအားကုန်ပြီးရောက်လာတဲ့သူကိုစေမစင်းရဲစေချင်ဘူးဟုတ်အားကုန်ပြီးရောက်ဝေးဝေးဝေးဆက်တော့တောင်းတာပဲဖြစ်စေချင်ဘူးဟုတ်ညကဒီပြေးတာဘေးဒင်းအလိုရာအိမ်နောက်ဘေးဒင်းအလိုရာအိမ်နောက်ရေးချောင်းစေစင်းရနေတယ်စီးပွားရာကျော်လိုက်ရောဘောဒီယောအဘူဒီယောလာတယ်လူစစ်ချမ်းသာချင်ချင်ဘယ်လိုဘယ်လိုချာရေရှော့လေညာတာဘီယိုက်ရရောင်းတယ်ချိန်ပေါ့လဲဆရာလည်းကောင်းတာဟောချင်တာဝယ်ရစားမယ်ဘာခေါ်စီတော့ရှင့်ဩဆရာမလည်းကောင်းတာဟောချင်တာဟုတ်စီရောက်လာရင်စိတ်ဆင်းရဲကြပဲဟောချင်တာလေအဟုတ်တယ်အရန်ပူတဲ့ချိန်ဆိုလို့ရှိရင်တော့မန္တလေးပြကားရအများကြီးလည်းမြိုက်ချင်ဘူးဗျာတီဦးသူကပူတော့တိတ်လဲအင်ဒိုရိုက်ရတာတော့ပဲအဆင်ပြေအောက်ဒိုဆိုရင်စိတ်လည်းမပအောင်ပြီးတော့ကျမကြီးထိခိုက်မှာတော့စိုးရိမ်နေပေါ့နော်အဲ့တကြောင့်လဲဟိုရင်နေရနေပေါ့ဒီနေ့ပိုင်းနေဆိုအမကားကိုစီစစ်ပြီးတခြားရိုက်ကူးတယ်တလောက်၃ခါလောက်ပဲရိုက်တယ်ပြီးတော့ဇလန်းနေတခြားစီစစ်လိုက်တယ်ပေါ့နော်အဓိကတော့မဟုတ်ဒီဇလန်းနဲ့အဝင်ပြကြဖြစ်မဲ့အဝိစားပဲရွေးချယ်တာပေါ့နော်အာသူတခြားရည်သည်တဏ္ဍီဆိုပြီးတော့ fashion တွေထွန်းလိုက်တာတော့မရှိဘူးဒီဇလန်းနဲ့အဝင်တွင်ကြလောက်တာလေးတော့ပြည့်သက်တွေကြိုက်ကြရပေါ့နော်ဒီလောက်ပါပဲနောက်ရှေ့ဆက်ပြီးတော့လဲဟိုပုံမှန်လေးပဲသွားဖို့ပဲရှိပါတယ်အဲဇက်ကြီးများရဲ့ထဲမှာတော့ပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကိုပြည့်သက်တွေကြည့်ရအောင်အကောင်းဆုံးလည်းဖြစ်စေချင်တယ်ပေါ့ဆိုအဲ့ဒီရွယ်ချက်လေးနဲ့တော့ဇလန်းကြီးရွေးချယ်ပြီးတော့ရိုက်ကူပါတယ်ဘောင်းမီနဲ့တော့လည်းမပြောင်းဘူးမီးရဲ့ပြပြပေါ့ပေါ့အော်ရက်ခါစား
အလုံးတက်မှာရွှေလန်းချမ်းနေကြပါစေလို့ပြောချင်ပါတယ်ရှင်။